စစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်ပိုင်းစစ်ရုံလုပ်ရုံနဲ့ပိတ်သိမ်းမှုကြောင့်လုံတမားများပြလုံလက်မဲ့ဖြစ်ကုန်ပြီးဒီထဲကမှလုံရနာမှုနစ်နာခြင်းမရလိုက်ဖဲအလုံနာခံလိုက်ရတာပဲလို့ရှင်းနေပါတယ်။လှိုင်းတန်းရဆက်မှုဆောင်တစ်ခုတည်းမှာတယ်အပီးပိတ်သိမ်းတဲ့စစ်ရုံနေနဲ့ယာယီရနာလိုက်တဲ့စစ်ရုံတွေကအလုံတမားသုံးတောင်ခွဲကျော်လုံလက်မဲ့ဖြစ်သွားတယ်လို့မြန်မာနိုင်ငံလုံး
CDUN မှဘဟုကော်မတီဝင်မတ်ဝင်းတင်ကြီးဆိုကပြောပါတယ်။တန်ကြားတဲ့အလုပ်သမားတွေကနေပြီးတော့ပြောတယ်နော်။ကျွန်တော်တို့ဟိုဒီပိုင်းရောင်းအလုပ်သမားရောင်းဖြစ်နေပြီ။အဲဒါပေမဲ့သူတို့ကပြောတယ်လုတ်ရှင်နဲ့ဆက်လက်ဆွေးနွေးပါအောင်ဒီချိန်လေးမှာဟိုအများကြီးဖြစ်နေလို့မရဘူး။အောင်ရပြီလို့မရဘူး။ဆိုရဲကိစ္စရဲ့ဒီနယ်ဗိုလ်လီဘောပုံကြီးရဲ့အတိုင်းဓာတ်ကြီးရပါဘောနော်အဲ့ဒီအတိုင်းဓာတ်လေးမှာဆိုရင်လူသမားတွေကအာစိတ်ပြက်ပြီးတော့အဲတိုင်းတော့ပါဘူးအဲတိုင်းလည်းဘာမှတူတာမဟုတ်ဘူးအဲဥစဉ်မှုကြီးကလည်းမဖြေရှင်းပေးဘူးပေါ့နော်စိတ်ကြီးကလည်းမပြောပေးဘူးကိုလိုလိုဒီလိုလုပ်တယ်ဆိုတော့တို့ကလည်းအလုပ်သမားတွေကလည်းသူ့ရဲ့လုံခြုံရေးကလည်းရှိတာဟုတ်နော်အဲ့ဒီမှာမှအလုပ်ရှင်ရဲ့ထိခိုက်မှုကြီးကလည်းညာလေးရှိသူတို့တိုင်းအဲ့ကိနဲ့အခုကိနဲ့တူတာမဟုတ်တော့ဘူးဆိုတဲ့အချိန်ကြီးပြောတယ်သူတို့အားလုံးပြတော့ easy ဘူးပေါ့။အမကြီးဆိုရင်လည်းတော့ဖျောက်သွားနိုင်တယ်ဆိုတဲ့အချိန်မျိုးတွေပြောလာတဲ့အခါမှာအလုပ်သမားတွေကလည်းကိုယ့်ရဲ့ဘေးကိုတော့ကိုကြည့်ကြတာပေါ့နော်။အဲကိုယ့်ရဲ့အနေကိုကိုကြည့်ပြီးတော့အဲနောက်ဆုံးကျတော့အဲဟိုကိုလိုဒီလိုလိုနဲ့အမှုကအာကိုယ့်ဘက်ကိုယ်ရဲ့ရှုပ်သိမ်းသွားတဲ့အချိန်မျိုးနဲ့ရင်ဆိုင်ရတာပေါ့။ထိုင်တရာစက်မှုစုံအတွင်းကပဲစက်ရုံ20မှအလုပ်သမားတွေဟာဆေးရနာသိမ်းပြီးနောက်စိုးရလာတဲ့အလုပ်သမားအခွင့်အရေးတွေနဲ့နင့်နာချီမရလိုက်ဖဲအလုတ်ရနာခံလိုက်ရမှုတွေကိုအလုတ်သမားအဖွဲ့အစည်းတွေထံတိုင်ကြားထားကြတယ်လို့သူကဆက်ပြောပါတယ်။တချိန်တည်းမှာမပိတ်သိမ်းသေးတဲ့ဆက်ယုံလုတ်ယုံတွေကအလုတ်သမားတွေဟာလည်းဆက်ယုံပိတ်တော့မယ်ဆိုတဲ့သတင်းတွေကြောင့်စိုးရိမ်ပူပန်နေရတယ်လို့လုပ်ငန်းဝင်အတွင်းမှာလည်းအရင်ကထက်အလုတ်လုတ်ရကြက်တဲလာတယ်လို့လှိုင်းတရားဆက်မှုစုံမှအလုတ်သမားတဦးကပြောပါတယ်။ဒီအာနာသိမ်းပြီးရတဲ့နောက်ပိုင်းမှာတော့နိုင်ငံတကာဒီမှာဆိုရင်နိုင်ငံတကာဓာတ်ရိုက်ကူးချုပ်မန်နေဂျာ30ဩစုက30ကူးချုပ်တယ်အခုလည်းကြာနိုင်ငံတကာမဟုတ်ဓာတ်ရိုက်ကူးချုပ်တယ်တိုင်းလိုမှာဒါရိုက်အုပ်ချုပ်ပြီးတော့ဓမ္မတွေပြောလာရဲဆိုလာရဲဒီမှာကလို့ပြီးတော့ဆဲဆိုလာရဲပေါ့နော်အဲ့လိုမျိုးလေးရှိလာရဲပေါ့နော်ပြောင်းလဲမှုတွေကတော့အများကြီးပါတယ်ပြောမယ်ဆိုအချားစေုံတွေကအလုပ်သမားတွေအနေနဲ့လဲလားတို့အခြေအနေတွေကြုံတွေ့နေရတယ်လို့ကြားသိရကြောင်းသူကဆက်ပြောပါတယ်ဆေးရနာသိမ်းပြီးနောက်မှာလောက်ခလာစာလျှော့တဲ့စေုံတွေလည်းရှိနေပြီးလာစာလျှော့မယူရင်စေုံယာယီရနာမယ်ဆိုလို့နင့်နာချင်းနဲ့အလုပ်ရနာခံလိုက်ရတဲ့အလုပ်သမားတွေလည်းရှိနေပါတယ်ဆေးအုပ်ချုပ်ပြီးနောက်ပိုင်းမှာတော့တော်တော်ပြောင်းလဲပါတယ်ပြောင်းလဲပါတယ်ဆိုတော့သူကသူကချက်ချင်းကြီးကိုလောက်ခလာစာကိုလျှော့ချလိုက်တယ်လျှော့ချလိုက်တယ်ဆိုတော့ပထမတော့ကညီမတို့ရတဲ့အခွင့်အရေးတွေမှာတများအကုန်လုံးထုတ်ချပြစ်တာပေါ့ထုတ်ချပြစ်တဲ့အတွက်ဆိုင်ရံတော်များလူသမားတွေကလည်းညီမတို့လိုနေရနေတက်လာတဲ့လူသမားတွေဖြစ်တဲ့အတွက်ဒီသူတို့ဆော့ထားတဲ့လာကစားနဲ့လာကစားနဲ့ဘလို့မှညက်တီလို့မရဘူးလေညက်တီလို့မရတဲ့တတော်များတော့ပိတ်သွားတယ်ပိတ်သွားတာချိုးဆိုင်ရုံကြီးကတော့နင်နာကြီးမရဘူးလို့ပြောတယ်ဥပဒေပါခွင့်ရဘာမှမရဘူးဒီတိုင်းဟိုပိတ်သွားတဲ့တက်ဆန်လည်းဖယ်လိုက်ကြအောင်တော့မှမသိဘူးတတိကိုယ်တိုင်ထပြီးတဲ့ဆိုင်ရုံကြီးကညီမတို့တီးဆိုင်ရုံဆိုရင်လည်းတတိဖက်ပြီးသွားတဲ့အတွက်သူတို့မှဘာမှမရလိုက်ဘူးဒီတိုင်းနဲ့ပဲပိတ်သွားတယ်ပေါ့တတော်တော့ချိန်ဆူသွားတယ်ဒါပေမဲ့လည်းယာယီရနာပြီးပြန်လည်ပတ်တဲ့စေုံတွေဟာနင့်နာချေးယူထားတဲ့ဝန်ထမ်းဟောင်းတွေဆိုရင်မခေါ်တော့ဘူးလို့သူကဆက်ပြောပါတယ်။ထိုင်ကျုံလုပ်ငန်းရှင်များအသင်းမှလုပ်ငန်းရှင်တဦးကတော့လူမှုဖူလုံရေးမှပြဋ္ဌာန်းထားတဲ့အလုပ်ပိတ်အာမခံချေးဆိုတာကိုထိုင်ဝင်လုပ်ကင်ချဖို့လုံသမားဝန်ကြီးဌာနနဲ့ညှိနှိုင်းထားတာရှိပြီးအဲ့ဒါကိုကျင့်သုံးနိုင်ရင်တော့လုံရှင်ရောလုံသမားပါလုပ်ငန်းပိတ်ရင်မနစ်နာတော့ဘူးလို့ပြောပါတယ်။လုံသမားတွေကပိတ်လိုက်တဲ့အခါမှာယာယီပိတ်အပြီးပိတ်မှနင့်နာချေးမရဘူးလို့ပါတော့ဒါတွေကဟိုရှိနိုင်မှာတိုးတော်လဲစက်ယုံတွေကအလုပ်သမားတွေနဲ့ညှိနှိုင်းပြီးတော့3လကိုကျွန်တော်တို့လစာမဲ့ခွင့်ပေးပြီးတော့3လနေတော့မှကျွန်တော်အလုပ်ပြန်လုပ်မယ်ဆိုတဲ့ညှိနှိုင်းချက်တွေရှိတယ်။တချို့ကလည်းအလုပ်ရှင်ကတော့ delay တင်ရပဲတတ်နိုင်တဲ့အတွက်ဒီရည်ဒီညာလေးနဲ့ကျေနပ်ကြပါလို့ညှိနှိုင်းရခါကြလဲကျေနပ်တဲ့စက်ယုံတွေလည်းရှိကြတယ်။ဒါကပြီးခဲ့တဲ့အချိန်ပေါ့ကျွန်တော်တို့ကအရင်နှောင်းကတွေက COVID ဖြစ်တဲ့က2020မှာတွေကပိတ်တာတွေကရှိကြတယ်။ရှိတော့ကျွန်တော်တို့ကဒီအလုပ်သမားဝင်ကြီးဌာနကိုလူမှုကုလုံရေးမှာအလုပ်ပိတ်ဒီမျက်နှာချေပေါ့နော်အာမခံချေဆိုတာထဲ့ဝင်ချေထည့်ပြီးလုပ်ရမယ်လို့ဥပဒေကပြဋ္ဌာန်းထားတယ်သို့တော့အဲ့ဒါတွေကိုကျွတ်လို့မကျင့်သုံးနိုင်ဘူးဒါပေမဲ့အလုပ်သမားဝင်ကြီးဌာနဘက်ကတော့အဆိုပါအာမခံချေထည့်ဝင်ဖို့နဲ့ပတ်သက်လို့အကြောင်းပြန်မလာသေးဘူးလို့သူကဆက်ပြောပါတယ်ဆရာနာတိမ်ပြီးနောက်ရန်ကုန်မြို့မှာပထမဆုံးလမ်းမော်ထွက်ဆန္ဒပြခဲ့သူတွေဟာစက်မှုစုံတွေကအလုပ်သမားတွေပါ
ဒါပေမဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလနဲ့မတ်လအတွင်းဆန္ဒပြခဲ့တဲ့အလို့သမား80ရာခိုင်နှုန်းလောက်အလို့ရနာခံလိုက်ရတယ်လို့ CTUN မှသိရပါတယ်။ဒါအပြင်စက်ယုံလုံယုံတီးတီးကအလို့သမားတမကအဖွဲ့ဝင်တွေကိုပုံမှန်905နဲ့တရားစွဲဆိုမှုတွေရှိနေပြီးစက်ယုံတွေမှာလိုက်လံရှာဖွေတယ်လို့CDUN မှဘိုးကော်မတီဝင်မတ်ဝင်းတိန်ကြီးဆိုကဆိုပါတယ်။စပြီးတော့နှစ်လပိုင်း3လပိုင်းဒီတော့တော့လျှောက်ဟို site ထဲမှာပါဝင်တဲ့သမဂ္ဂကောင်းဆောင်တွေရောအလုပ်သမားတွေရောတော်တော်များများပေါ့နော်။ပြောမယ်ဆိုရင်တော့ကျွန်တော်တို့80ရာခိုင်နှုန်းလောက်ဆိုအဲ့80ရာခိုင်နှုန်းလောက်ရှိတဲ့အလုပ်သမားတွေတော်တော်များများကအလုံးအလုပ်ထုတ်ခံရတဲ့အချိန်မှာအလုံးပါတယ်။ဥမာပေါ့သမဂ္ဂစက်ယုံပြေဦးမှာသမဂ္ဂကောင်းဆောင်တွေနဲ့သူနောက်လိုက်အဖွဲ့ဝင်ဥမာပေါ့အယောက်20လောက်ရှိတယ်။အဲ့အယောက်20လောက်ကဥမာ3လပိုင်းမှာတောက်လျှောက်ဆန္ဒပြမှုမှာပါဝင်တယ်။အဲ3လပိုင်းမှာလည်းဒီအိမ်တိုင်းတိုင်းရောမှာတောက်လျှောက်ဆန္ဒပြမှုတွေမှာပါဝင်ဖြစ်ဆိုရင်အဲ့ဒီဒီတွေအလုံးလူသားကအလုပ်ထုတ်ခံမှာပါဝင်ဆိုတော့တေယုံတော့မရှိဘူးဆိုရင်တော့20 30သမဂ္ဂခေါင်းဆောင်ပါဝင်20 30ပေါ့နော်အဲ့အလောက်ရှိပြီးသားကိုကိုကြည့်ရပေါ့ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းလိုက်တဲ့နောက်စီဒီအန်ပြုတ်လို့လှုပ်ဖြုတ်ခံရတဲ့ဝန်ထမ်းတွေအပြင်လုပ်ငန်းဝင်တွေပဲအသီးသီးမှာလုပ်ငန်းထိခိုက်ဆုံးရှုံးမှုကြောင့်လုပ်ငန်းရပ်နားရမှုတွေနဲ့အလုပ်ရပ်နားခံရမှုတွေအများပြားရှိနေပါတယ်ခင်ဗျာ